မင်္ဂလာပါရှင် Support PDF မြန်မာရဲ့ Daily News အစီအစဉ်ကနေကြိုဆိုလိုက်ပါတယ်2023ခုနှစ်နိုဝင်ဘာလ28ရက်နေ့အင်္ဂါနေ့အတွက်သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းကောင်းစဉ်ကြိုင်မယော6နှစ်ခွစစ်စခန်းတိုက်ပွဲမှာစစ်ကောင်စီရဲ့ခမရ99ခွန်တရင်မှုဒူးပူမှုကြီးမျိုးကုတ်ကိုဝင်းတည်ဆုံကံကောမျိုးနဲ့ကံရွာရဲစခန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းဆွန့်ခွာထွက်ပြေးကြောင်မင်းမျိုးနဲ့မှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးမြို့အဝင်ဂိတ်မှာကုန်ကားတချို့နဲ့တိုးဂိတ်မိလောင်ပြက်စီးတဲ့တရင်အပါအဝင်နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာမွန်ပြည်နယ်ကြိုင်မယော6နှစ်ခွစစ်စခန်းတိုက်ပွဲမှာ KNLA ဦးဆောင်တဲ့မဟာမိတ်ပူးပေါင်းအဖွဲ့များကပြစ်ခတ်ခဲ့ရာခမရ99ခွန်တရင်မှုဒုဗိုလ်မှူးကြီးမျိုးကိုကိုဝင်းတည်ဆုံခဲ့ပြီးစစ်ကောင်စီကတည်ဆုံသူမျိုးကိုကိုဝင်းကိုဗိုလ်မှူးကြီးယာရုတွုံးမြင့်ပေးပြီးတိဟသူရပွဲပြည့်တဲ့တဲ့တင်ကိုတင်ဆက်ပေးကြပါတယ်တနင်္သာရီတိုင်းအခြေဆိုင်ခမရ99ကောမှာတရင်မှုဒုဗိုလ်မှူးကြီးမျိုးကုတ်ကိုဝင်းဦးဆောင်တဲ့တပ်ဖွဲ့ကိုစစ်တပ်ကရဟတ်ရင်ဖြင့်ယခုလလလယ်ပိုင်းမှာ6နှစ်ခွစခန်းသို့ပို့ဆောင်ခဲ့ပြီးစခန်းမကျစေရေးကုကဲတိုက်ခိုက်စေခဲ့ကြောင်းတရင်မှုဒုတိယဗိုလ်မှူးကြီးမျိုးကုတ်ကိုဝင်းဟာ6နှစ်ခွစခန်းမှာအထိုင်ချပြီးအနီးကပ်ကုကဲကြီးချက်ခဲ့ကြောင်းရှမန်နီများမှာလည်းဒရုန်းဖြင့်ပုံချဲခံရသဖြင့်ပခုံးနဲ့လက်မောင်းမှာပုံစများထိမှန်ခဲ့ကြောင်းသိရှိရပါတယ်။အဲဒီနောက်ဒဏ်ရာရှိနေတဲ့ကြားမှာဆက်လက်တိုက်ပွဲကိုကြီးကြပ်ကုတ်ခဲ့ရာနိုဝင်ဘာလ29ရက်နေ့မှာစနိုက်ပါပေါင်နေထိမှန်ပြီးသွေးထွက်လွန်သဖြင့်နိုဝင်ဘာလ29ရက်နေ့နနက်6:30မိနစ်အချိန်မှာတည်ဆုံသွားခဲ့ကြောင်းသိရှိရပါတယ်။အကြံဖက်စစ်ကောင်စီကဒဏ်ရာရရှိတဲ့ကြားမှာ6နှစ်ခွစခန်းမကျစေရန်ဦးဆောင်တိုက်ပွဲဝင်နေတဲ့ဒုတိယဗိုလ်မှူးကြီးမျိုးကုတ်ကိုဝင်းကိုဘူမူကြီးရတုတို့တိုးမြင့်ပြီးတိဟသူရဘွဲ့ချင်းမြင့်ချောင်းစစ်တပ်တရင်ရင်မြက်ကဆိုပါရယ်တိဆုံသွားတဲ့ဒုတိယဘူမူကြီးမြို့ကုတ်ကိုဝင်ဟာ2022ခုနှစ်စက်တင်ဘာလမှာခမရ432ရဲ့တရင်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့သူဖြစ်ပြီးထိုအချိန်ကလည်း KNU တပ်မဟာ6နေမြေကျိုင်းစိတ်ကြီးမြို့နယ်ရှေးတန်းစစ်မြေပြင်မှာဒရုန်းပုံထိမှန်ခဲ့၍စီးကူတာမှုခံယူခဲ့ရကြောင်းရှင်းနောက်ဗိုလ်ပြင်းမြို့နယ်ခမရ432တရင်မှုအဖြစ်ခမရ99ခွန်တရင်မှုအဖြစ်ပြောင်းရွှေ့ခဲ့ပြီးနောက်တည်ဆုံသွားခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်အငွေတိုင်းကံကောမြို့နယ်ကံချေးရွာနယ်မြေရဲစခန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များစခန်းကိုဆွန့်ခွာထွက်ပြေးတဲ့တရင်ကိုဆက်လက်တင်ဆက်ပေးခြင်းပါသည်ကံရွာရဲစခန်းကအင်အား30ဝန်းကျင်ရှိတဲ့စစ်ကောင်စီအဖွဲ့ဝင်တွေကိုကံကောမြို့အခြေစိုက်ခလာရ90ကစစ်ကြောင်းနဲ့လာရောက်ခေါ်ဆောင်သွားကြတာဖြစ်ပါတယ်။အဆိုပါစစ်ကြောင်းဟာနိုဝင်ဘာလ26ရက်နေ့ကံရွာရဲစခန်းကိုအလားမှာစစ်ပေးရှောင်20ဝန်းကျင်နဲ့တန်ကားတော်တချို့ကိုတစကံအဖြစ်ခေါ်ဆောင်ခဲ့ကြတယ်လို့သိရှိရပါတယ်။ကံရွာရဲစခန်းကိုဒေသခံတော်လှန်ရေးတပ်ဖွဲ့တွေကဒီနှစ်မလ31ရက်နေ့မှာစခန်းသိမ်းတိုက်ပွဲဆင်နွှဲခဲ့ကြရမှာကံရွာရဲစခန်းကစစ်ကောင်စီအဖွဲ့ဝင်40ကျော်တည်ဆုံပြီးစခန်းရဲ့80ရာခိုင်နှုန်းလောက်ကိုလည်းမီးရှို့ဖျက်ဆီးနိုင်ခဲ့ပါတယ်။အဆိုပါစခန်းသိမ်းတိုက်ပွဲကစစ်ကောင်စီဟာလေကြောင်းကနေ Jet Fighter တွေနဲ့အပြင်းအထန်တုံ့ပြန်တိုက်ခိုက်ခဲ့ကြပြီးရဟတ်ယာဉ်တွေနဲ့ပါစစ်ကူတွေချပစ်ခဲ့တာဖြစ်ပါတယ်။အခုစစ်ကောင်စီရဲစခန်းမရှိတော့တဲ့အတွက်လေးလကျော်ကြာစစ်ဆောင်ခဲ့ရတဲ့ကံရွာဒေသခံတွေဟာကျွာတွေကိုပြန်လည်နေထိုင်ကြတော့မှာဖြစ်တယ်လို့ဒေသခံတွေဆီကသိရှိရပါတယ်။ဆလပီရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်မှာတိုက်ပွဲတွေဆက်တိုက်ပြင်းထန်နေပြီးမြို့ဝင်ကိမ်းမှာကုန်ကားတချို့နဲ့ဒိုးကိတ်အဆောက်အုံမိလောင်တဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးချင်ပါသေးတယ်။နိုဝင်ဘာလ29ရက်နေ့နနက် 9:20 မိနစ်အချိန်ကြောင်မဲမြို့နယ်နားခေါ်ကောင်းမှုလိန်ချေးရွာအနီးတစ်ဝိုက်မှာအကြမ်းဖက်စစ်တပ်နဲ့တအောင်းတပ်မတော် PSLF TNLA တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းရှမန်နီတနေကုန်တိုက်ပွဲများဖြစ်ပွားခဲ့ပြီးရှမန်နီညပိုင်းမှာလည်းလက်နက်ကြီးပစ်ခတ်သံများကြားရကြောင်းယနေ့နံနက်ပိုင်းမှာလည်းပစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ပြီးကြောင်မင်းမြို့အဝင်ကိတ်မှာကုန်ကားများမီးလောင်ခဲ့တဲ့အပြင်ဒိုးကိတ်အဆောက်အုံမှာမီးလောင်သွားကြောင်းသိရှိရပါတယ်။လက်ရှိကြောင်မင်းမြို့ပတ်ပတ်လည်မှာလည်း TNLA ရဲ့ပါဝင်တော်လည်းမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲကစိုးမိုးထားကြောင်းတိုက်ပွဲများဆက်လက်ပြင်းထန်နိုင်ကြောင်းမြို့ပေါ်နဲ့ကြေးဝါများမှပြည်သူများစစ်ပေးရှောင်နေရကြောင်းသိရှိရပါသည်စစ်ကောင်စီစီရေးပြစ်မှတ်များအနီးမှ2023ခုနှစ်ဒီဇင်ဘာလ25ရက်နောက်ဆုံးထားတင်းရှောင်ကြဖို့ကလီ PDF တတိပေးထားတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးချင်ပါသည်
Sagai Kalimune Edwin, Type Way Shame, Nintendo Mapchet, Sikonzi, Pimemia, Shia, Anima, Dita, Kemia, Anine, Lame, Dizimala, Nasangayani, Nelson Taga, Pilu Yadu, Din Shang Jabu, Kalika and Pidu Kawai, Tapwe, PDF Ka, 3 Pizza, Topian Tavare, Sikonzi, Dayemia, Tasakemia, Yesakemia, Kemia, Tasuyani, Amyane, Puso di Chiwamia, Anishi, Pidumia, Shang Din Jabu, Alineta, Taitonavare, ဒါပြင်စစ်ကောင်စီတပ်ဖွဲ့ဝင်များရှဲများပြူစောတိများနဲ့စစ်ကောင်စီထောက်တိုင်ဌာနဆိုင်ရာဝန်ထမ်းများအမြန်ဆုံးပြည်သူရင်ခွင်ကုလုံချဖို့ကိုလည်းတတိပေးထားပါရှင်မန္တလေးတိုင်းမန္တရာမြို့နယ်ရှိစစ်ကောင်စီစစ်ကန်တစ်ခုကိုTNL နဲ့မန္တလေးPDF ပူးပေါင်းတပ်ဖွဲ့တို့ဝင်ရောက်တိုက်ခိုက်ရာမှာစစ်ကောင်စီဘက်မှစံငါဦးသေဆုံးပြီးလေးဦးအရှင်ဖမ်းမိခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးကြပါမယ
်ခုကိုဘူပေါင်းအဖွဲ့မှဝင်ရောက်တိုက်ခတ်ရမှာစကန်သိမ်းနိုင်ခဲ့ပြီးစစ်ကောင်စီတပ်သားအလောင်း15လောင်းနဲ့လက်နက်မျိုးစုံသိမ်းဆည်းရမိခဲ့ကြောင်း TNLA ကထုတ်ပြန်ထားပါတယ်။အဆိုပါတိုက်ခိုက်မှုမှာညီနောင်မဟာမိတ်အဖွဲ့ရဲ့2029စစ်စင်ရေးနဲ့အတူမန္တလေး PDF ကလည်းဘူပေါင်းပါဝင်ခဲ့ပြီးတိုက်ခိုက်ခဲ့ရမှာမန္တရာမြို့နယ်အတွင်းတိုက်ပွဲ8ချိန်ဖြစ်ပွားခဲ့ပြီး MDY PDF ကလည်းပါဝင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲများအတွင်းစစ်ကောင်စီတပ်သား65ဦးခန့်သေဆုံးခဲ့ကြောင်းသိရှိရပါသည်။စစ်ကောင်စီတပ်ဟာမတရာတိုက်ပွဲများမှတဆင့်မန္တလေးမြို့ပေါ်သို့မဟာမိတ်အဖွဲ့များရောက်ရှိလာမှကိုစိုးရိမ်နေအတွက်မြို့ပေါ်မှာအင်အားတိုးချဲ့ချထားခြင်း၊စာတင်ကြောင်းများမှတက်ဆွဲထားခြင်း၊အင်အားများပြားဖြင့်ခန်းစစ်ပြင်ဆင်ခြင်းများပြုလုပ်ထားပြီးမတရာမြို့ပေါ်နှင့်ချေးရွာအချို့ကိုလေကြောင်းမှဘုံကျဲတိုက်ခိုက်မှုများပြုလုပ်ခဲ့တာဖြစ်ပါသည်။ဆလဘီစကိုင်းတိုင်းရွှေပြည်အေးမျိုးကိုတော်လန်ရေးတပ်ဖွဲ့များတိုက်ခိုက်သိမ်းပိုက်စစ်ကောင်စီတပ်သား8ဦးဖမ်းဆီးရမိပြီးလက်နက်ခဲယက်များသိမ်းဆီးရရှိခဲ့တဲ့တဲ့တင်ကိုဆက်လက်တင်ဆက်ပေးကြပါမယ်။နိုဝင်ဘာလ21ရက်နေ့နနက်6နာရီခန့်မှာဟောမလင်းမြို့နယ်ရွှေပြည်အေးမျိုးကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်များကထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာနိုဝင်ဘာလ22ရက်နေ့ညနေ6နာရီမှာသိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရပါတယ်။တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား10ဦးကိုဖမ်းဆီးရမိခဲ့ပြီးလက်နက်ခဲယမ်းများကိုသိမ်းဆီးရရှိခဲ့ကြောင်းထုတ်ပြန်ထားပါသည်။ရွှေပြည်မြို့ဟာစကိုင်းတိုင်းဒေသကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်သိမ်းပိုက်ထိန်းချုပ်နိုင်တဲ့နောက်ထပ်မြို့တစ်ခုဖြစ်လာခဲ့ပါသည်။ Support PDF မြန်မာရဲ့ဒီကနေ့အတွက်နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားတာဖြစ်ပါသည်။ကျွန်မကတော့သတင်းတင်ဆက်သူနော်ရင်မွေးဖြစ်ပါရရှင်။